ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း25ကတရားတော်ကိုနားကြားတော်မှာဖြစ်ပါလေရှင် ဘဝဖြောင်ချောင်းတစ်စီတစောင်းလို့ပြောလာခဲ့တဲ့အပိုင်းနေမှာဖမုံးရဲ့ဘဝတွေ့ရကြုံရတာလေးတွေကိုအဲအသိဉာဏ်လေးတွေနဲ့ကလေးကလေးအရွယ်တစ်ချက်တစ်ချက်တစ်စီတစောင်းပြန်ကြည့်ခဲ့တယ်အမှန်ကအသိဉာဏ်ဆိုတာအမှန်ကအသိဉာဏ်ဆိုတာသိပြီးမေးရိုးထုံးစံမရှိပါဘူး တိပင်းမေယိုးထုံးစံမရှိပါဘူးအဲ့ဒီအသိဉာဏ်ကိုအမိပြုတ်ပြီးတော့လဲပဲနောက်ကတခြားစိတ်ဓာတ်ကောင်းတွေကလိုက်လိုက်လာကြလိုက်လိုက်လာကြဖမုံးတို့အတွေ့အကြုံပေါ့လေအတွေ့အကြုံဆိုတာကငါတန်း၆တန်း၇တန်း၈တန်း၉တန်း၁၀တန်းဒီရွယ်အကြောင်းလေးတွေပြောလာတော့ဒီရွယ်မှာမိဘအရင်မှာနေနေရတာ ဒီပါအရေးမှာနေနေရမိဘနဲ့ဆက်ဆက်တဲ့အတွေ့အကြုံတွေခံစားမှုတွေဒီဆွေမျိုးအတိုင်းဝိုင်းနဲ့ဆက်ဆက်နေရတော့ဒီဆွေမျိုးအတိုင်းနဲ့ဆက်ဆက်တဲ့အတွေ့အကြုံတွေခံစားမှုတွေကြောင်းပညာသင်နေတဲ့ခါမှာကြောင်းပညာနဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေခံစားမှုတွေရှိတာပါဖုံဖုံမှရှိတာမဟုတ်ပါဘူးဒီရွယ်ရောက်လာရင်ဒီလိုဖြတ်တန်းလာရင်ဒီလိုအတွေ့အကြုံခံစားမှုတွေကတော့ရှိကြတာမှတ်မှတ်ရ
Pomono dagado. Ah, Conadan, you are my shedan, you are my good and you are my alu. Hello, Biolu yade. Nene bind be Biolu yade at Chem Ho. Bigger is a man laga. Pomono Camero di, song barba. Camero di, Zabanama. Camero di, Adubama. Pomongo di, Matranagondila, be the Yahoo. เมรอยีดงอ่ะแลตะโลบะเมรอยีดงลงอ่ะคาเมรอยีกฤษดงอ่ะญีกุมมอนมะฤษีมาศีนี่แหละซุยโยตาจีนี่แหละอะมยาจีตะบีตะบั้นเสียตะมาฤาก็แลอะมยาจีไอ้นี่มาเปียวไปไล่ตามาพะมุนโนอภีบ่คาเมรอยีโลเปียวมาซะอภีโลเปียวมาดีอภีเนี่ยตุ้ยเกจုံเกยะได้อะด้วยจอง ကိုဘဝကိုကိုတစည်းတစောင်းကြည့်မိတိမိလို့လောကကြီးကိုလည်းကြည့်မိတိမိဖုံမုံတို့အဖေငယ်ရွယ်စဉ်တုန်းကတကြီးတာလို့ပြောရမှာပေါ့လေအဲ့လိုကိုင်းနေရတယ်အဲ့လိုနေခဲ့ကြအိမ်အောင်ကြပြီးပြန်တော့လေလုပ်ငန်းကိုင်ငန်းကောင်းဖုံမုံတို့လေတန်းငါးတန်းလောက်ထိကဘန်ကောင်းလုံးကြီးတရှွမ်းရှွမ်းနဲ့နေတာပေါ့ကော့စမက်တစ်ဘူးကြီး ကျက်စကူဘူးလေးလှဲလိုက်အဲ့ဒါကြီးကောင်းတပြောင်းပြောင်းတုတ်ပြီးတော့နေခဲ့တာအဲငါးတန်း၆တန်း၆တန်းလောက်ရောက်လာတော့စီးပွားရေးကပြတ်သွားဆုံးသွားတော်တော်နွမ်းပါလားအဲ့ဒီမှာအဖေအကြောင်းကိုပြောတော့အဲ့ဒါလေးထည့်ပြောအဖေလက်သမားလုပ်လက်သမားပညာလေးတက်တယ် ဆေးလဲတုတ်တယ်ဆေးတုတ်ပညာလဲတက်တယ်တကယ်ဆေးတုတ်ဆရာကြီးပဲဒါတဲ့သမီးတွေလည်းသူ့အမွေပေးတာပညာလဲတက်တယ်လက်သမားလဲတက်တယ်ပညာလဲတက်တယ်ဆေးတုတ်လဲတက်တယ်စောက်ဥလုပ်ငန်းတွေအကုန်တက်တယ်တခြားလုပ်ငန်းသူကျွမ်းကျင်တာတွေလည်းရှိပါတယ်အများကြီးတခါတည်းလက်သမားပညာဆေးတုတ်ဆိုတာကလုပ်ငန်းရှိမှရှိတာမရှိရင်ဘာလုပ်လဲဆိုတော့အိမ်သားချင်းတူးဆရာရှိတယ်လိုက်တူးတာ သိပင်ဖြက်ဆရာရှိရင်ဖြက်တာဆေးတုတ်ရတဲ့ဆေးတုတ်ဆရာကြီးပဲဒီသားတွေသမီးတွေအများကြီးရှိဒီမိသားစုကိုရှာကျွေးတာဆေးတုတ်မရှိတော့တချို့အသားတွေအသားကြောင်းကြီးတွေရင်းနှီးတုတ်ကလည်းရင်းနှီးတုတ်ကအဲဖုံမုံတို့မှာအဲ့ဒါလို့အဖေကမိသားစုကိုရှာကျွေးတော့ဖုံမုံတို့အနေနဲ့ကလည်းအရွယ်လေးရောက်လာပြီ
chitan ko dan sai dan ayue yauk la a lou wai ku lou da a phi let taman lou yin ko le lwa swe lai da a phi pyan lou yin ko le tan lai kain lai da out de the pi a phi se thau lou yin ko le se thau dan yu pi se thau daw da a phi ain da jwin tu twa pi so ko pa tu than pi naw ka lai da a goun lai lou da a goun lai lou da a phi so da mi ta su ye u si khong song phit daw ဒီ မိ သား စု ရဲ့ စာ ရေး တောက် ရေး ဝေး ရေး နေ ရေး ထိုင် ရေး အကုန် သူ ပဲ စီမံ လာ သူ ပဲ လုပ် လာ တို့ အဖေ မှ မဟုတ် ဘူး တို့ အမေ မှ မဟုတ် ဘူး ဘယ်သူ အဖေ ဖြစ် ဖြစ် ဘယ်သူ အမေ ဖြစ် ဖြစ် ကို မိ သား စု စီး ပွား ရေး တော့ ကို ဆောင် ရွက် ကြ တာ ဒီ ပဲ လက်ခံ နဲ့ အဖေ က လက်ခံ တာသမီး ကို လည်း ပညာ သင် ပေး တာ ပါ တော့ လက်ခံ ဘုံဘုံ တို့ ဆေး တုပ် ပညာ ကို အဓိက ဆို ရင် အင်ဂျင်နီယာ ဖြစ် တဲ့ အထိ ဒါဒီ ပညာ တွေ ကဒီလို ပဲ လောက် ကန် စား တောက် လာ တာ ဘလောက် ဒီ မြန် အဖေ အမေ ကြောင့် လည်း နောက် ကြုံ ရင် ပြော ပြီ မှာ ပေါ့ လေ အခု အဖေ ပေါ့ သားသမီး တွေ အတွက် ဆို အလောက် ကန် ရှား ပါ လို့ မရှိ ဘူး ဆို ပါ လို့ ငမ냐 တန် တစ် ချောင်း ယူ သွား တယ် ဘုံမနော အိမ် ရဲ့ တောင် ပဲ ပေး ရ ကင်း မော် ဆို တဲ့ စီ ဒီ ဝါ ကောင် တော် တလင်း ဆို ရင် တော် တလင်း ဆို ရင် မြစ် ကတင် ပြု လို့ ခင်း ပြန် လိုင်းလေးညင်နေတဲ့အချိန်အဲ့ဒီကင်းမော်ကိုငားရီယာဆန်တက်လာအဲအဲ့ဒါလေးတွေဘလို့နားလဲအောင်ပြောငားများတယ်ပြောရမှာပေါ့ငားများတယ်ဆိုတာကငသွဲ့ရိုက်တယ်လို့ပြောရင်ပို့ငားများတာငားများတယ်တစ်ချောင်းနဲ့မြားတာငသွဲ့ရိုက်တယ်ဆိုတာကငားများတန်လေးကိုအများကြီးပဲအချောင်း20အစိတ်လောက်ရှိတယ်အချီးငါများကျိုးကအချီးအဲ့ဒီမှာကြက်တောင်လေးတွေတက်ထားတယ်ဒီခါလေးငားကောင်သေးသေးလေးတွေတက်ထား အဲ့ဒါတွေကိုသူလှဲ့တာလေသူတို့သဘောကျတဲ့ဆိုလှတာပတာရှိတာအဲ့ဒါလေးတွေလှဲ့လို့ချင်းတက်လာတဲ့ငားတွေအဲ့ဒါကိုဟတ်တယ်ဟတ်တော့အဲ့ဒါလေးတွေကိုမိတယ်တကောင်းတကောင်းမိနေလဲလှဲ့ရန်နဲ့မိသွားတယ်ဆိုပြန်ဖတ်အဲ့လိုလဲငားဖန်ချွေးတယ်နောက်ပြီးတော့တငါသေးတော့မဟုတ်ဘူးတငါသေးတော့မဟုတ်ဘူးတငါသေးမျိုးရိုးလည်းမဟုတ်ဘူးဒီကဲ့အမျိုးကုန်ရှိတာပဲစီးပွားရေးပြတ်တဲ့အခါကျတော့က
ဖေးရဲ့ကိစ္စအဖေးရဲ့ကိစ္စအဖေးရဲ့အာတုပါမှာအေးလို့ကျွန်တဲ့ညီကောင်မတော်မတွေကိုနားလည်အောင်ပြောပြတချို့နောက်ကငယ်တဲ့သူတွေကြတော့မသိကြဘူးအဖေးဆေးတုတ်သွားဒုလိုက်တယ်အဖေးလက်ခံတယ်အဖေးရင်နှံကြီးတုတ်သွားဒုလိုက်တယ်လက်ခံတယ်အဖေးအိမ်သားချင်းတူသွားဒုလိုက်တယ်လက်ခံတယ်အဖေးငါးမြသွားဒုငါးမြရင်လက်မခံ တို့တန်းဟာတဲ့ဖြစ်စဉ်ဖြစ်မှာစိုးတာငါးမြရင်သူနားလာရင်မကြိုက်ဘူးသူငါးမြတဲ့ပြည်စီတောင်တို့ထမ်းပို့တာမကြိုက်ဘူးသူကသူအဲ့ဒီကိုနေအဲ့ဒီပိုက်နေအဲ့ဒီငါးမြတဲ့နေအဲ့ဒါတွေသူကသူလုပ်တယ်သူကသူကြိတ်ကြိတ်လုပ်တာလက်မခံဘူးပြောပြပါတယ်ညီတွေညီမတွေဒါကြောင့်မို့ဒါဟာတန်းဟာလားနှစ်တန်းဟာလားသုံးတန်းဟာလားလေးတန်းဟာလားဘယ်တန်းကလဲလို့ပြောရင်တစ်နှစ်တစ်ခါ တကြိမ်လေးကြုံလိုက်ရတာမဟုတ်ဘူးဒီခန်းစားချက်ဟာအဖေနဲ့တွဲလာသမျှအဖေနဲ့တွဲလာသမျှအော်အဖေဆိုတာအဲ့လိုပါလားသိအောင်ပြောပြတာအဖေကသူငါးမြပြီးသားသမီးကိုရှာကြွေးအောင်သူ့နောက်အလိုက်မခံအဖေဆိုတာအဲ့ဒါအဖေဖေးရိုက်ပြီးရှာကြွေးတဲ့အဖေရှိတယ်သားသမီးသူ့နောက်လိုက်မှာတော့မကြိုက်ဘူးနောက်ဆုံးအဖေခိုးဆူတိုက်ခိုက် အဖေကတခိုးကြီးဖြစ်အောင်တော့သာသမီးခိုးတာတော့မကြိုက်ဘူးအလိုက်မခံနိုင်ဘူးတို့အဖေမှအဲ့လိုမဟုတ်ပါဘူးဘယ်အဖေဖြစ်ဖြစ်အဲ့လိုပဲဘယ်အဖေဖြစ်ဖြစ်အဲ့လိုပဲအဲ့ဒီစိတ်ဓာတ်မျိုးရှိတဲ့အဖေဒါတမို့တို့စကားလေးတခွန်ပြောလိုက်မေတော်ကြီးကိုပြောခဲ့တဲ့စကားပါပဲခမဲတော်ကြီးကိုလည်းပြောတယ်တို့အဖေလိုအဖေမျိုးတို့ရလိုက်တာဟာအားရကြည်နဲ့ဝန်သားစရာပါ တို့အမေလိုအမေမျိုးတို့ရလိုက်တာဟာအားရဝန်တာကြည်နှက်စရာပါတို့အင်ဂျင်နီယာဖြစ်တဲ့စီးပွားရေးအခြေအနေပြန်ကောင်းလာတယ်တို့ဖေဘယ်ငါးများတော့မှာလို့သူသိတာပေါ့ငါးများတာကြီးမကောင်းတာငါးဖန်းတာကြီးမကောင်းဘူးလူမြင်သူမြင်လည်းမကောင်းဘူးလူကြားလို့လည်းမကောင်းဘူးလူရကြီးလည်းကောင်းမှာမကောင်းဘူးဘာအတွက်လုံနေရတာလဲအဖေ့ရဲ့မေတ္တာဆိုတာကြီးကိုပြောရမလား
A pea chitta so that you will be a woman. A pea in on Uzi Dawon Jimu, you will be a woman. Dawon Jimu so that Dawon, you let the single be a woman. Pioji, Magona Mau. Tapumu and for what does he desoma? A pea John Lee will be a woman. Lemakan. A pea lemakan. A low light looked at the man as he wanted to call it a low light look down. Do the one below. And I just think be like that, be over that, did look, did look into the chat, did look dying, did look south, did look sassa. Oh, crazy, do ya go, then be. Who Namia there looked at a large dom account. Namia done lady, they be was around Lemakan. A loom you are. And I go, you don't up here. A pee that is the meeting, I let people come up. ไอ้นายไอ้นายอ่ะอภิโกไอ้นายไอ้นายอ่ะตาดิตะมีดิก็หน้าแลบีบ่กองน่ะตู่เบลุ่ฉินชามเลยตู่อินญีเนี่ยผิดတော့မလုပ်ဘူးလေตู่လဲဥပုပ်တွေစောင့်လာတယ်ตู่လဲចောင်းកံသွားတယ်ตู่လဲတရားတွေအားထုတ်တယ်ဘဝဘေးအခြေအနေရဖြစ်နေကြတဲ့ဟာလေဩလွတ်အောင်မယုံနိုင်သေးတဲ့အခါမှာလွတ်ချင်ပေမဲ့ဘယ်လိုပဲတလွဲလဲလဲလောက်ကြတာဟု ตาရှိတယ်သမီးရှိတယ်ဇနီးမယားရှိတယ်ခင်မွန်းယောက်ျားရှိတယ်မိသားစုဆိုတာရှိတယ်ဆွေမျိုးသားချင်းဆိုတာရှိတယ်အဲ့ဒါလေးကိုများမြင်တတ်သွားရင်ဒီအဖေးကိုကိုယ်စိတ်ကပြစ်မှားနေလို့ကိုဘဝကြီးကိုယ်ကောက်နေတဲ့သားတွေသမီးတွေတပုံးအမေးကိုပြစ်မှားနေလို့ဘော်အာကြီးကိုယ်ကောက်နေတဲ့သားတွေသမီးတွေတပုံးအဖေးကိုမြင်ပြီးပါဒါအဖေးအကြောင်းပဲရှိသေးတယ်အမေးအကြောင်းလည်းပြောလို့မကုန်အဖေးအကြောင်းလည်းပြောလို့
ဖြစ်တယ်ဆိုတော့ငါအဖေဖြစ်ရင်ဟုတ်တယ်လေဖုန်ကြီးဝတ်လာတယ်ဖုန်ကြီးမဝတ်ခင်တော့ကလည်းငါအဖေဖြစ်ရင်ငါသားသမီးတွေကိုငါတို့လို့ရှာကျွေးမှာအကုသို့လှုပ်ပြီးရှာကျွေးမှာပဲလို့စိတ်ပေါ်သလိုအကုသို့လှုပ်ကျွေးပြီးရှာကျွေးရတဲ့အဆင့် အခုတို့လုတ်ပြီးရှာကျွေးရတဲ့အဆင့်ကိုမရောက်အောင်ငါကြိုးစားမယ်ဆိုတဲ့စိတ်လေးဖြစ်။ဘာရှိအောင်မှာတော့ဒီစလင်းကနေ16 စက္ကန့်20ခုကလေးအဖေကြည့်ပြီးတော့ကိုဒီအသည့်တွေဝင်လာတာ။လူတိုင်းမေးကြည့်ပါ။နော်။သားသမီးတွေဒီလိုနေနိုင်ထိုင်နိုင်နေဆိုတာအဲ့ဒီအဖေတွေအမေတွေကြောင့်။သားသမီးတွေလက်မွေးမီးမလောင်ခြေမွေးမီးမလောင်နေနိုင်နေဆိုတာအဖေအမေအဖေအမေအဖေမီးမမဟုတ်ရင်အဖိုးဖွား အဖိုးဖွားမှမဟုတ်ရင်ဘိုးဘေးဘီဘီဘလောက်ကုန်းယုံခဲ့ရတယ်လေဘယ်မျိုးမျိုးမှကြိလိုက်စမ်းမှာရွှေပေါ်မြတင်ရွှေလင်မန်းနဲ့အချင်းဆေးလာတဲ့သူတယောက်မှမရှိပါဘူးဆေးလာခဲ့ရင်လေဒီအဖေကြောင့်ဒီအမေကြောင့်ပါဒီအဖိုးအဖွားတွေကြောင့်ပါသူတို့တွေကိုယ်ကိုပြည့်စုံအောင်ရှာကျွေးလာတဲ့အခါတုန်းကအခုသူလည်းပါကျင်ပါမှာကုသူလည်းပါကျင်ပါမှာဒါပေမဲ့အဖေအခုသူလုံရင် တမန်အာဇီဝတ်လှုပ်တုံးကတော့သာသမီကိုလိုက်တာခွင့်ပြုတယ်သင်ပေးတယ်လို့တမန်အာဇီဝတ်မဟုတ်တဲ့ဟာကြတော့အနားတော်အသိမခံဘူးကြည်တော်အကြည့်မခံဘူးဘလောက်အဖေလေးတနာဖို့ကောင်းတယ်တခါလေကြတော့ပြောရမှာသူကိုယ်တိုင်ငားမြပြီးရှာကျွေးတဲ့အခါငါသားတို့တော့သူများအသက်မတတ်နဲ့လို့ဆုံးမပိုင်ဝင်သူ့မှာမရှိတော့ဆုံးမကျင်တာဗောအဖေတခါမှငါသားသူ ငါသားတို့ငါသမီးတို့သူများအသက်မတတ်နဲ့ဟေလို့သူမပြောခဲ့ဘူးဘာလို့မပြောခဲ့တာတော့ပြောချင်ရှာမှာဗောဒါပေမဲ့သူကိုယ်တိုင်ကတော့သားသမီးတွေကိုသူများအသက်သက်ပြီးရှာကျွေးခဲ့ရတာလေအဖေနေရာဝင်ကြည့်ကြစမ်းပါအဓိကပြောချင်တာကတော့အဖေကိုများစိတ်ထဲကကိုယ့်ကောက်လို့ကိုဘဝကြီးကောက်နေကြသလားအမေကိုများစိတ်ထဲကကိုယ့်ကောက်လို့ကိုဘဝကြီးကိုယ့်ကောက်နေကြသလားအဲ့ဒါဆိုရင်တော့ ဒီအတိလေးဝင်ပြီးတော့အဖေကိုနားလဲပေးပါဒီအတိလေးဝင်ပြီးတော့အမေကိုနားလဲပေးပါငါအမေလို့အမေမျိုးငါရလိုက်တာဟာအားရဝန်တာကြည်နဲ့ဆရာပါဆိုတာအမေတိုင်းတော့ပြည့်စုံတဲ့အမေတော့မဖြစ်ဘူးပေါ့ကိုကမြင်တတ်ရင်ကိုအတွက်အမေဟာဒီအမေမျိုးရထားတာဝန်တာစီအဖေတိုင်းဟာတော့ပြည့်စုံတဲ့အဖေပဲဖြစ်မှာတော့သူလည်းပုထုဇဉ်ပဲ ဒါပေမဲ့အဖေကိုကိုမြင်တတ်သွားရင်ငါအဖေလို့အဖေမျိုးငါရလိုက်တာဟာ
အာယဝန္တာကျင်းနှက်စရာပါလို့ဖြစ်လာရင်အဲ့တော့ကိုဘုရားအေးရလာတာလဲအာယဝန္တာကျင်းနှက်စရာဖြစ်လာတယ်ဒီမိသားစုကြီးရလာတာလဲအာယဝန္တာကျင်းနှက်စရာဖြစ်လာတယ်ဘဝဖြောက်ပါတယ်အတိတရားကဒါအရေးကြီးပါတယ်အဖေနေရာကိုမမသိပဲအမေနေရာကိုမမသိပဲသိနိုင်သမျှလေးနည်းနည်းလောက်ကလေးအခုလိုလေးများ ဒဇီတစောင်းကြည့်မိရင်အဲ့ဒီအတိတရားလေးကပဲကိုချင်းစာတဲ့ခေါ်မလားအဲ့ဒီအတိညာကပဲအဖေပေါ်ပုံမေတ္တာရှိလာတယ်အမေပေါ်ပုံမေတ္တာရှိလာတယ်မိဘပေါ်ကိုကရုဏာသက်လာတယ်မိဘပေါ်ပူနားလည်လာတယ်ဒါကြောင့်မို့အတိညာသာရှိရင်ဘဝဒဇီတစောင်းတစ်ချက်ကလေးလောက်အတိညာရှိလိုက်ရင်ကျန်တဲ့မေတ္တာကရုဏာမုဒိတာအိုးကျန်တဲ့သူတော်ကောင်းတတ်တွေဟာကိုချင်းစာတရားတွေအများကြီးဝင်လာပါတယ်နားလည်မှုတွေတိုးတဲ
Bawa makau do bayo ne. Bawa pionyong dai selan nain tapi mimi do jiman ne bandai ya yau nain de turu gong di. Pijak bazi gong